စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ထိုင်းကရနီနယ်စပ်မှာရှိတဲ့စစ်ဘေးရှောင်စခန်းထဲမှာနေထိုင်တဲ့စစ်ဘေးရှောင်တွေဟာထိုင်းဘက်ခြမ်းကိုတင်းရှောင်လာကြပြီးလက်ရှိမှာနေထိုင်စားတောက်ရေးအပြင်အဖက်ဖက်ကအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့စစ်ဘေးရှောင်တယောက်ကပြောပါတယ်။ကိုကြတော့စားတောက်ဖို့ကြတော့လက်ရှိစခန်းတီးရသူတို့ချက်ပြုတ်ပြီးတော့လာပို့စားပေးတယ်ပေါ့နော်။အခုကျွန်တော်တို့နေနေရအသေးအေးရီဆောက်ရလဲကလုံးမပြီးသေးဘူးဆောက်ပြီးခဲလဲဒီခါတွေရှိခဲလဲချက်ဖို့အိုးခွဲပကံတွေရည်တွေလုံးမဲ့အဲ့ဒါအတိကတော့ရည်ပေါ့ရည်လုံးမဲ့ပြီးတော့ဆောက်လဲလုံးမဲ့ပြီးတော့ချက်ပြုတ်ဖို့အိုးခွဲပကံတွေလဲလုံးမဲ့ပြီးတော့အဲ့ဒီဘောင်းတွေလုံးမဲ့ပြီးတော့အိမ်သားတွေလဲအကလုံးတော့လုံးသေးတဲ့ဆရာလော့ဆေတော့လုံးနေသေးပေါ့လက်ရှိမှာစစ်ပေးဆောင်တွေဟာထိုင်းအာဏာပိုင်တွေရဲ့ခွင့်ပြုချက်နဲ့ထိုင်းနယ်စပ်တနေရာမှာတဲထိုးပြီးယာယီနေနေကြတယ်လို့ထိုင်းဘက်ကိုထွက်ပြေးတိတ်ရှောင်လာတဲ့စစ်ဘေးရှောင်တွေကပြောပါတယ်။အဲစစ်ရှောင်တွေကအကုန်လုံးထွက်လာတဲ့ဒီစခန်းတပြည့်ဘက်မှာပေါ့ဒီထိုင်းနယ်ခဲရောထိုင်းနယ်ခဲပဲစခန်းတပြည့်ဘက်မှာပေါ့နေစာပေါ့နေစာပဲစစ်ဘေးရှောင်တွေအတွက်မိုးကအင်တာခွဲ၊ချင်းထောင်၊အိုးခွဲပကံ၊ရေတန့်စတဲ့အခြေခံအသုံးဆောင်ပစ္စည်းတွေလိုအပ်နေတယ်လို့ဆိုပါတယ်။တဲထိုးပြီးနေနေကြပြီမဲ့လည်းအိပ်ဖို့အခင်းမရှိတဲ့အတွက်မိုးရွာလို့ရှိရင်အေးလို့ရမှာမဟုတ်ဘူးလို့အဲ့ဒီစစ်ဘေးရှောင်ကဆက်ပြောပါတယ်။အဲ့ဖို့စင်ဘူးဆရာပဲဖြစ်စင်ကြီးဘုံမအဲ့ရမှာမိုးရွာရတော့မတရားရမှာပေါ့ချက်ချင်းရရုတ်တရက်တော့အခင်းတွေတလုံးတခေါက်မယ်ဆိုလဲအစမပြည်သေးလေဝါလဲဝေးစားခေါက်ရတော့ဆရာလော့ဆက်သူတို့အမိုးရဖို့ပဲမိုးရွာခဲ့လဲမတရားပေါ့ညအိမ်မယ်ဆိုတော့မုံကြီးတော့အဲ့လို့ရမှာမဟုတ်ဘူးမုံကြီးလဲအဲ့လို့စစ်ပြေမဟုတ်ဘူးသူမိကြီးဘုံမှာဖြစ်နေတော့ဒါအပြင်စစ်ဘေးရှောင်တွေအနေနဲ့သူတို့အရင်နေခဲ့တဲ့စစ်ဘေးရှောင်စခန်းကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေထပ်လုပ်လာမှာကိုစိုးရိမ်တဲ့အတွက်သူတို့အရင်နေထိုင်ခဲ့တဲ့ထိုင်းကရနီနယ်စပ်ကစစ်ဘေးရှောင်စခန်းကိုမပြောင်းချင်ကြတော့ဘူးလို့ပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့မနက်တနားရီလောက်မှာစစ်ကောင်စီတပ်ကထိုင်းကရနီနယ်စပ်ကစစ်ဘေးရှောင်စခန်းတစ်ခုထဲကိုလီရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်စစ်ဘေးရှောင်တစ်ယောက်သေဆုံးခဲ့ပြီး2ယောက်ထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်စေခံ၊ဘာသာရေးအဆောက်အအုံနဲ့လူနေအိမ်တွေပါထိမှန်ပျက်စီးခဲ့ပါတယ်။